ပါကစ္စတန်အာဏာရပါတီနဲ့အတိုက်ခံပါတီဟာနလတာကလအတွင်းအိဆောက်ဝန်ကြီးချုပ်တူထပ်မံခတ်အားလိုက်ပါတယ်။အိဆောက်ဝန်ကြီးချုပ်ခတ်အားခံရသူကတော့တရားရေးဆိုင်ရာဝန်ကြီးတူဦးလည်းဖြစ်ပါတယ်။လက်ရှိဝန်ကြီးချုပ်ရှာဟစ်ခါခန်အဘတ်စီဟာယခုပတ်မှာဝန်ကြီးရာထူးတက်တန်းကုံဆုံးမှာဖြစ်ပြီးရွေးကောက်ပွဲရလဒ်ကိုဇွန်လ25ရက်နေ့ထိရွှေ့ဆိုင်းလိုက်တဲ့ကြောင့်နက်ဆာဦးမုတ်ကိုအိဆောက်ဝန်ကြီးချုပ်အဖြစ်ခတ်အားလိုက်တယ်လို့အတိုက်ခံခေါင်းဆောင်ကာရှိရှာကကြေညာခဲ့ပါတယ်။လွတ်တော်မှာမဲခွဲဆုံးပြပြီးနေရအများစုအနိုင်ရတဲ့ဖက်ကလာမဲဝင်ကြီးချုပ်ကိုရွေးချယ်သွားမှာဖြစ်ပါတယ်ဟမ်ဆပ်နေမင်ကေဆဘရုတ်တာမုလ်ကေဆာကျွန်တော်တို့အိမ်ဆောင်ဝင်ကြီးချုပ်အမိကိုနှစ်ဖက်သဘောတူညီမှုနဲ့ခန်းစားချက်မှာပါပဲဆုံးပြတ်ခဲ့ကြပါတယ်အရန်ကုန်ယူစရာကောင်းပြီးလေးစားစရာကောင်းတဲ့သူ့ရဲ့နာမည်ကိုကျွန်တော်ကြေညာချင်ပါတယ်သူ့ရဲ့နာမည်ကတော့တရားရေးရာအကြီးကဲနက်ဆာဦးမုတ်ပဲဖြစ်ပါတယ်သူဟာပါကစ္စတန်နိုင်ငံရဲ့တမိုင်းဝင်ခန်းကဏ္ဍမှာပါဝင်ခဲ့သူတူပါပါကစ္စတန်လွတ်တော်စည်းဝေးကိုမဲမပေးခင်မှာရုပ်သိမ်းသွားမှာဖြစ်ပြီးမွတ်စလင်အဖွဲ့အစည်းပါတီအစိုးရဟာမေလ31ရက်နေ့မှာတက်တန်းကုံဆုံးခဲ့ပါတယ်။မော့ဟာဇွန်လ1ရက်တောက်ကြနေ့မှာယာဒူးကိုတရားဝင်ထမ်းဆောင်မှာဖြစ်ပါတယ်။လက်ရှိအာဏာရပါတီဖြစ်တဲ့မွတ်စလင်အဖွဲ့အစည်းပါတီအစိုးရဟာမေလ31ရက်နေ့မှာတမရတက်တန်းကုံဆုံးမှာဖြစ်ပြီးလွတ်တော်ကိုရွေးကောက်ပွဲမတိုက်ခင်မှာရုပ်သိမ်းသွားမှာဖြစ်ပါတယ်။အားဂျေဟမ်ဂျေဆမိတ်တဲ့ကေဒီနေ့မှာနောက်ကြောင်းရာဆိုရင်အရန်ရှင်ပြီးအလားရှင်မြတ်ရဲ့စက်တရီတော်နဲ့အတူနိုင်ငံရဲ့ဒီမိုကရေစီစနစ်အတွက်တင်းလျော်မဲ့အိမ်ဆောင်ဝန်ကြီးချုပ်တူအဖြစ်ကျွန်တော်တို့ရွေးချယ်ခဲ့တယ်လို့ထင်တယ်ဘီမุลကေအော်ဂျမူရီအမလ်ကေအင်ရှာအလာဟက်မေဟောဂါပါကစ္စတန်နိုင်ငံမှာနှစ်ပေါင်း90ကြာတမိုင်းတစ်လျှောက်မှာနိုင်ငံရေးစီပူမှုတွေမရှိသလိုစစ်တပ်ကကြားဝင်ဖြည့်ရှင်မှုမရှိဘဲလွတ်တော်တက်တန်း9နှစ်ပြီးဆုံးသွားတာတတိယအကြိမ်ဖြစ်ပါတယ်